Hello တဲလေးတို့ရေဒီတစ်ခါလေးနန်းကကြတော့ဒီယောက်ျားလေးကိုပေါ့နော် hand and run လေးတွေနဲ့ထပ်ပြီးတော့ပြပြပါမယ်ရှင်။ဒါလေးရဆိုလို့ရှိရင်ဒါတိုင်းပေါင်စင်ကူပါနော်။အတူပါစင်ပြီးလို့မှလုံးဝမြောင်းပါဘူးရှင်။ဒီမှာနော်သူ့ရဲ့အသားလေးဒါဆိုလို့ရှိရင်ဒီမှာသူ့ရဲ့ hand and တစ်သိလေးပါမယ်နော်။ဒီမှာသူ့ရဲ့ hand and တစ်သိလေးပါပါမယ်ရှင်။သူ့ရဲ့ hand and တစ်သိလေးပါမယ်။ဒါလေးရဆိုလို့ရှိရင်သူ့ရဲ့မွေးစရာ25ချက်ဖြစ်ပါတယ်ရှင်။သူ့သားလေးဆိုလို့ရှိရင်အရန်ဝတ်လို့ကောင်းပါရဲ့နော်ခြီသားလေးပါရပေါ့နော်ခြီသားပြုတ်ပြုတ်အီလေးပါနော်ဒီလိုမျိုးလေးပါသူအောက်မှာဆိုလို့ရှိရင်လက်ကကြဒီလိုခြေသီးလေးတွေပါမယ်ရှေ့ကရင်သီးလက်ရှိလေးပါနော်ဒါလေးဆိုလို့ရှိရင်ဒီဇိုင်းလေးဟိုပါပေါ့နော်ဒီဇိုင်းကာလာသုံးလေးတွေရှိတယ်နော်ပြပြပါမယ်ရှင်ဒါကြတော့အဖြူပေါ်လေးဟိုမှာအပေါ်အနက်လေးတွေနော်ဖွင့်ပေါက်ခါလေးဒီမှာခြီသားလေးနော်အရန်လာရဒါလေးဆိုလို့ရှိရင်ဒီမှာနော်ဒါလေးရကြတော့နောက်ထပ်ဒီဇိုင်းလေးတစ်မျိုးပေါ့နော်အစင်းဘယ်လိုအစင်းရစ်ကလေးနော်အစင်းရစ်ပုံစံမျိုးလေးပါရှင်ဒါလေးတွေကလေးစိုက်ရှိပါတယ်နော် small medium and share ဆိုပြီးတော့စိုက်လေးတွေရှိပါတယ်ရှင် CD လေးမှာမေးပေးပါနော်ဒါလေးတွေကိုလေးလက်လီလက်ကလည်းဝယ်ပြီးအားပေးလို့ရပါတယ်ရှင်အသားကတော့လုံးဝ brand quality ဖြစ်တဲ့ကြောင်းအေးတယ်နော်ခြေသားလေးမှာအေးတယ်အရန်ဝတ်လို့ကောင်းပါရှင်ဒါလေးကဒီဇိုင်းတစ်မျိုးပါနော်ဒါလေးတွေအဆက်ရယူပြီးတော့ CD လေးမှာလာမျိုးလို့ရပါတယ်ရှင်စောနာအဖြူကံမအောင်မှာအနက်ပွင့်လေးနဲ့ဟာလေးရှိနေပြီးလို့ရှိရင်ဒီလိုဒီဇိုင်းမျိုးလေးရှိနေနော်ဒါလေးကတော့နန်းခွင့်ထောက်မပြတော့ဘူးနော်အသားလေးတိုင်းပဲကတ်ပြလိုက်တော့ဒီလိုမျိုးလေးရှိနေနော်ဒီကြလို့ရှိရင်ဒါမျိုးဒီဇိုင်းလေးရှိမယ်ပြီးရင်ဟာနော်ဒီမျိုးဒီဇိုင်းလေးလည်းရှိအောင်ဒီမျိုးဒီဇိုင်းလေးရှိအောင်ဒါလေးဆိုလို့ရှိရင်အောက်ခံပြောမလဲဘူးပြလည်းမဟုတ်တော့အောက်ကဒီလိုအစိမ်းပေါ့နော်ဖက်ဖက်လေးပေါ့မှာအဖြူဆက်အလုံးလေးအရန်လှရတာလေးလေးဆိုအသားလေးကလေကိုင်းနာနဲ့ခြေသားလေးပါရပေါ့နော်အေးနာတယ်ဝက်ကကတော့ကြည့်နေဒီတွေအတွက်ဆိုလည်းအဆင်ပြေတယ်နော်ဒါနန်းတို့ဒါသူ့ရဲ့မွေးကြီးက25ကျပ်ပါနော်အဲ့ဒါနန်းတို့ဒီစကောက်ထပ်ပြီးတော့ချထားလေးတွေရှိပါတယ်ရှင်ဒီမှာနော်ဒီဒီဇိုင်းလေးဒါလေးတွေကစိုက်ရှိရနော်ဒီမှာနော်ဒီဇိုင်းကကြတော့ကာလာ3မျိုးရှိပါတယ်နော်ဆောနာအဖရိကန်ပေါ်မှာလို့အပွင့်လေးနဲ့ဟာမျိုးလေးရှိနေပြီးလို့ရှိရင်အဖင်းလေးနဲ့ဟာလေးရှိနေအသိလေးဟာရှိနေဒါမျိုးလေးရှိနေနော်3မျိုး4မျိုးရှိပါတယ်ရှင်ဒီဇိုင်းရလေဒီမျိုးလေးရှိမယ်ဒါလေးတွေကိုလက်လီလက်ကားလေးဝယ်ယူအားပေးလို့ရပါတယ်ရှင်